မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ကြီးမစ္စတာဟုံးလျန်ဟာဇန်နဝါရီလ18ရက်နေ့နက်ပိုင်းမှာရန်ကုန်တက္ကသိုလ်ပါမောက္ခချုပ်ဒေါက်တာဖိုးကောင်ရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ပါမောက္ခချုပ်ဒေါက်တာကြည်ရွှင်တို့နဲ့နှစ်နိုင်ငံပညာရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာများကိုတွေ့ဆုံဆွေးနွေးခဲ့ပါတယ်။ရန်ကုန်တက္ကသိုလ်ပါမောက္ခချုပ်ဒေါက်တာဖိုးကောင်နဲ့တွေ့ဆုံရမှာနှစ်နိုင်ငံတက္ကသိုလ်များချိတ်ဆက်ဆောင်ရွက်မှုများပညာရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများတရုတ်နိုင်ငံမှမြန်မာနိုင်ငံမှချစ်ချည်ရေးစာတင်ကြောင်းများတည်ဆောက်နေမှုအခြေအနေများရန်ကုန်တက္ကသိုလ်မှတရုတ်ဝင်ကျေးမှုစင်တာတိုးချဲ့တည်ဆောက်ရေးဆိုင်ရာကိစ္စရပ်များနဲ့လိုအပ်ချက်များကိုကူညီဆောင်ရွက်သွားဖို့စတဲ့ကိစ္စရပ်တွေကိုရင်းနှီးစွာဆွေးနွေးခဲ့ကြပါတယ်။အဲဒီနောက်မှာတရုတ်နိုင်ငံတမ်မတ်ကြီးကရန်ကုန်တက္ကသိုလ်မှမြန်မာစာတင်ယူနေတဲ့တရုတ်နိုင်ငံမှကျောင်းသားကျောင်းသူများနဲ့တွေ့ဆုံပွဲကိုတက်ရောက်ခဲ့ပြီးဆုံးမဩဝါဒစကားများပြောကြားခဲ့ပါတယ်။မကြာမီချိန်မှာကြာရောက်တော့မယ်တရုတ်ရိုးရာနှစ်တစ်ကူအတွက်စုမွန်တောင်းစကားလည်းပြောကြားခဲ့ပါတယ်။ရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ပါမောက္ခချုပ်ဒေါက်တာကြည်ရွှင်နဲ့တွေ့ဆုံစဉ်မှာတမ်မတ်ကြီးကရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ဟာတရုတ်မြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရာမှာအရေးကြီးတဲ့အခမ်းအနားမှာပါဝင်ပြီးတရုတ်နိုင်ငံမှာလာရောက်ပညာသင်ယူနေတဲ့ကျောင်းသားအများဆုံးရှိတဲ့တက္ကသိုလ်တစ်ခုဖြစ်ကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်တက္ကသိုလ်အချင်းချင်းပေါင်းဆောင်ရွက်ရေးပုံမမြင့်တင်ရေးမြန်မာနိုင်ငံသားများအနေနဲ့တရုတ်နိုင်ငံစီးပွားရေးလူမှုရေးနဲ့သမိုင်းကြောင်းတွေကိုပုံမသိရှိနားလည်စေရေးတရုတ်နိုင်ငံကကျောင်းသားကျောင်းသူတွေပုံမအဆင်ပြေကောင်းမွန်တဲ့စာသင်ကြားမှုပတ်ဝန်းကျင်ရရှိအောင်ဆောင်ရွက်ရေးမြန်မာနိုင်ငံမှလိုအပ်ချက်များကိုကူညီထောက်ပံ့ရေးစတဲ့ကိစ္စရပ်တွေမှာသဘောထားအမြင်များပွင့်လင်းစွာဖော်ပြခဲ့ကြပါတယ်တမ်မကြီးဟုံးလန်ကရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်ရှိတရုတ်နိုင်ငံမှကျောင်းသားကျောင်းသူများကိုတွားရောက်တွေ့ဆုံခဲ့ပြီးနေထိုင်ရာအဆောင်များကိုလည်းကြည့်ရှုလေ့လာခဲ့တယ်လို့သိရပါတယ်ရှင်။